ပါရှင်ဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့မြန်မာနိုင်ငံမှာ COVID-19 အတည်ပြုလူနာ 18,881 ယောက်အထိရှိနေပြီဖြစ်တဲ့သတင်းအိုင်တိုင်းဒေသကြီးအစိုးရအဖွဲ့ကရန်ကုန်တိုင်းဒေသကြီးမှာဖြစ်ပွားနေတဲ့ COVID-19 ရောဂါကာကွယ်ထိန်းချုပ်ကုသရေးမှာပါဝင်ကူညီမဲ့ကျန်းမာရေးဝန်ထမ်းများအားကွန်ပျူတာအခမ်းအနားကျင်းပခဲ့တဲ့တည်ဝန်သူမျိုးနဲ့မှာကပ္ပဆရာများနဲ့အထိမ်းအမှန်အငိမ့်စားဆရာဆရာမကြီး135ဦးကိုအင်တန်ရာရောက်လိုက်လံပူဇော်ကြတော့ခဲ့တဲ့တည်တူရကီ Green Prix F1 ပြိုင်ပွဲမှာပြည်သက်တွေပြန်လည်ကြီးစုခွင့်ပေးမယ့်အစီအစဉ်ကိုပြိုင်ပွဲတာဝန်ရှိသူတွေတရားဝင်ဖြတ်သိမ်းလိုက်တဲ့တည်မင်္ဂလာပါရှင်ဝိုင်သင်းစီစဉ်ကနေပြီးတော့ကြိုဆိုပါရစေဒီနေ့အတွက်ပြည်ရင်းသတင်းနဲ့နိုင်ငံတကာအားကစားသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်မြန်မာနိုင်ငံမှာကိုဗစ်ပိုးကူးစက်ခံရသူလူနာ 18,881 ယောက်ထိရှိနေပြီလို့သိရှိရပါတယ်အောက်တိုဘာလ5ရက်နေ့ည8နာရီကကျန်းမာရေးနဲ့အားကစားဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရနောက်ထပ်ပိုးအတည်ပြုလူနာအသစ် 989 ယောက်ထိထပ်တိုးခဲ့လို့လည်းသိရှိရပါတယ်ဓာတ်ခွဲနမူနာပေါင်း 1,285 ခုကိုရန်ကုန်အမျိုးသားကျန်းမာရေးဓာတ်ခွဲမှုဆိုင်ရာဌာနစေတုတေသနဦးစီးဌာနမင်္ဂလေးပြည်သူကျန်းမာရေးဓာတ်ခွဲမှုဆိုင်ရာဌာနနဲ့မော်လမြိုင်ပြည်သူကျန်းမာရေးဦးစီးဌာနတို့မှစစ်ဆေးခဲ့ကြတာပါလက်ရှိအချိန်ထိမြန်မာနိုင်ငံမှာကိုဗစ်ဓာတ်ခွဲနမူနာပေါင်း 33,000 ကျော်ကိုစစ်ဆေးခဲ့ပြီးဖြစ်ပြီးတော့ပိုးတွေ့ရှိရတဲ့သူပေါင်း 18,881 ယောက်ထိရှိနေရလဲဖြစ်ပါတယ်အော်တိုဘာလ9ရက်နေ့ညပိုင်းထုတ်ပြန်မှုအရမြန်မာနိုင်ငံအတွင်းကိုဗစ်ကူးစက်ခံရပြီးတခြားရောဂါအခံလေးရှိကသေဆုံးသူအများစုရင်တော့နောက်ထပ်32ဦးထပ်တိုးတာကြောင့်မို့လို့စုစုပေါင်း444ဦးအထိရှိပြီးတော့ကိုရိုနာဗိုင်းရပ်စ်ပိုးကူးစက်ခံရပြီးနှစ်ကြိမ်ဆက်ပိုးမတွေ့ရှိရသူ9548ယောက်အထိရှိပါတယ်။လက်ရှိမှာဆိုရင်ကိုဗစ်ဓာတ်ခွဲနမူနာတွေကိုကိုရီးယားနိုင်ငံကရောက်ရှိလာတဲ့ test kit တွေနဲ့ရန်ကုန်တိုင်းဒေသကြီးအတွင်းကဆေးရုံကြီးတွေမှာစစ်ဆေးနေရလို့လည်းသိရှိရပါတယ်ရှင်။တနင်္လာနေ့တိုင်းဒေသကြီးအစိုးရအဖွဲ့ကရန်ကုန်တိုင်းဒေသကြီး၌ဖြစ်ပွားနေတဲ့ COVID-19 ရောဂါကာကွယ်ထိန်းချုပ်ကုသရေးမှပါဝင်ကူညီမဲ့ကျန်းမာရေးဝန်ထမ်းများအားကွန်ပျူတာအခမ်းအနားကိုအော်တိုဘာလ9ရက်နေ့မနက်10နာရီအချိန်ကတဝဲမြို့မြို့တော်ခမ်းမမှာကျင်းပခဲ့လို့လည်းသိရှိရပါတယ်အခမ်းအနားမှာတော့တိုင်းဒေသကြီးအစိုးရအဖွဲ့ဝင်ကြီးချုပ်ဦးမြင့်မောင်ကရန်ကုန်တိုင်းဒေသကြီးကိုဗစ် -19 ရောဂါကာကွယ်ထိန်းချုပ်ရေးလုပ်ငန်းများမှာအပြည့်ပါဝင်ကူညီဆောင်ရွက်နိုင်ရန်အတွက်တနင်္လာနေ့တိုင်းဒေသကြီးမှာတွားရောက်မဲ့သူနာပြုဆရာဆရာမများအားတနင်္လာနေ့တိုင်းဒေသကြီးအစိုးရအဖွဲ့ကအထူးပင်အတိအမှတ်ပြုဂုဏ်ပြုပါကြောင်းရန်ကုန်တိုင်းအတွင်းမှာရှိတဲ့ကျန်းမာရေးဝန်ထမ်းများမလုံလောက်တဲ့အတွက်ကြောင့်မလို့အနေနဲ့အရရမှကျန်းမာရေးဝန်ထမ်းတွေကိုခေါ်ယူတာဝန်ပေးရခြင်းဖြစ်ကြောင်းစသဖြင့်ပြောကြားခဲ့တာပဲဖြစ်ပါတယ်။ပြီးရနောက်မှာတော့ရန်ကုန်တိုင်းဒေသကြီးတို့တွားရောက်တာဝန်ထမ်းဆောင်မဲ့သူနာပြုဆရာမများအားဝန်ကြီးချုပ်ဦးမြင့်မောင်ကဂုဏ်ပြုထောက်ပံ့ငွေ73သိန်းကျပ်ပေးအပ်ပြီးတော့ COVID-19 ထိန်းချုပ်ကာကွယ်ရေးလူထုအခြေပြုအထောက်အကူပြုအဖွဲ့မှအတွင်းရေးမှူးဦးကျော်ကျော်ဦးကဂုဏ်ပြုထောက်ပံ့ငွေ10သိန်းကျပ်အားပေးအပ်ခဲ့ကြတယ်လို့လည်းသိရှိရပါတယ်။အဆိုပါအခမ်းအနားကိုတော့တိုင်းဒေသကြီးအစိုးရအဖွဲ့ဝင်ကြီးချုပ်ဦးမြင့်မောင်တိုင်းဒေသကြီးအစိုးရအဖွဲ့ဝင်ဝင်ကြီးများတိုင်းဒေသကြီးကျန်းမာရေးဦးစီးမှုဒေါက်တာထွန်းမင်းနဲ့ကျန်းမာရေးဝန်ထမ်းများသူနာပြုများ COVID-19 ထိန်းချုပ်ကာကွယ်ရေးလူထုအခြေပြုအထောက်အကူပြုအဖွဲ့မှတာဝန်ရှိသူများတက်ရောက်ပြီးတော့သူနာပြုပေါင်း20ဦးလို့ဟာဆိုရင်တော့အောက်တိုဘာလ9ရက်နေ့ညနေပိုင်းမှာတဝဲမြို့ကနေရန်ကုန်မြို့သို့ထွက်ခွာခဲ့ကြတယ်လို့လည်းသိရှိရပါတယ်ရှင်စကိုင်းတိုင်းဒေသကြီးကောလင်းခရိုင်ဝန်းသူမြို့နယ်မှာအော်တိုဘာလ9ရက်နေ့ကပ္ပဆရာများနဲ့အထိမ်းအမှန်အငိမ့်စားဆရာကြီးဆရာမကြီးများအားပူဇော်ကြတော့ပွဲကိုနှစ်စဉ်ကျင်းပပြုလုပ်လျက်ရှိရာ2020ပြည့်နှစ်အော်တိုဘာလ9ရက်နေ့ကပ္ပဆရာများနေ့မှာဆိုရင်တော့တာဝန်ရှိသူများကဆရာကြီးဆရာမကြီးများရဲ့အင်တန်ရာရောက်တွားရောက်ကလိုက်လံပူဇော်ကြတော့ခဲ့ကြတယ်လို့လည်းသိရှိရပါတယ်
Kulo, Gavasi Amyani attainment and in it, and Yaza Siadi Siamaji Rigo, Puzo Garogera Suino, Dinisu in Chowjim Yau, she gave you Pipido, Lunger and Ajing Asuino, a canago, see Gatime next watching Pan and Gabari, Dinamasuino, Govern, I think I'll up today at a canam a pulo dovene, and Yaza Siadi Siamaji Susubam, they are the Sanga Ugo, in Nayao, a Puepuebido, Lilan Garoga Jim Chedelo, Gavasi Amyani attainment, Chimiao Yi Puewin Siadi Uchetunga, Pioca Bepari. Akulo, Muta Pinyai, Mima do Dayan, Pinyai, Piwado, Lujon Lugamia, Porto Laziane, Mashodo, Zue, Lunla, Sidanarune, Amango, Quimbiro, Olympia Pigetari, Window Mune, Adrema Shige, and Yenza Siaji, Siamati Miane, Pinyai, Wind Henryo, at that Quanese Nine attack, don't set the Ugo, we set the day known. At that Telsa Nine attack, she said Lugo, we set Natangwe no ne, Susu Bang, we set Nasa Natango, Darwin Shidu, Siadi Siamati Miaga. Lame, November Lama, Zimbame, Turkey Green Prix, Formula One, Gamma, Pian Buegaro, Preta de Mapave, and Zimbayaro Melodi Shiawari. Pian Wetawin Shiduriha, Dibuema, Preta de Go, Queen Dream, we have to sugar in Babugo, Kana Usins in Gabby May, Nangan Dream, Covid 19, a teenager, a season in Chatting Layara, Bepari. Turkey Nangan Dream, Soya, Etopian Jaya, Dibian Wego, Nuin Bala, Sadonian Nigani, Sangaya Nieti, Istanbul Muma, Julo Zimbadama, Bepari. COVID-19 yoga phetpwa mu nong wa soin naw Turkey nangan dwin a sa ma tan mit tan ni da lo Europe nangan a mya su ma soin le a chi ni ma kaung mu lo ti shi ya bare Turkey Green Prix F1 pyain pwae go 2012 khu ne ka naw song chin pa tha ga da phet pi lo a khu ne ma soin naw prayat ta tain ni ba la yauk ti shi bu a twa kana u myo lin tha ga ja da bae phet bare Formula One apwae jok ga soin naw thuro a ni ne NEA kin kin ne di ya di go pi song aw sa tin nai mu ga adika phet de lo le tadin thauk pyan tha kha da ba COVID 19 kala a twin di ne F1 ya di a twa patama u song apwin pyan pwae 6 khu go prayat ma ba bae chin pa kha ya ba me naw song chin pa kha de Grand Prix pyan pwae 2 khu go raw prayat de ne chin pa nai kha lo le ti shi ya ba de shin Tini wild lane season go some no tissue gate to let Jesus to marry. Not a wild lane season must win a pirine, Nanganagaga, two giant lane jangari go, tins up with a mapillo, some no tissue will pick her worry. Alome, some much you lend our position.